Okay, ready? 1, 2, 3, go. Hi, hello, my name is Lan Tan Nai Khin Ma Khmyar. Channel ye Big Boss Reaction Channel ni choose lai ba de. Di mu ne khin ma channel channel le ko yau shi lai de tu yau si dai sa sa ya ya sin bi ja ba si lo channel su mu kaung taung pe lai ba de khmyar. Okay, channel lo di ni ma raw tadin kaung de myaw myaw so shi da phit ba no. A lo ma ni nya be no tadin tat la de. La shu myo nat paung sit scan ko MNDA ya taik khai tain pai twa lai bi so de tadin ye bo no. Tacha channel la shu myo wa pitu ri ye ချင်းလေးလေးကျွန်တော်တွေ့ရမှာဖြစ်ပါတယ်เนาะနောက်ဆုံးမှာတော့ကျွန်တော်တို့ဆရာလူမြတ်ကျော်ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးခေတ္တကတင်ဆက်ထားတဲ့ဒီနတ်ပေါင်စကန်တင်ဆက်ရမယ့်သတင်းလေးတစ်ချက်လောက်ကြည့်လာเนาะဒီအေကတက်ခိုက်တင်ပိုက်လိုက်ပြီးစစ်ကောင်စီရဲ့ခမရ900ခွန်ခတ်ဘူပရမဆုံးတင်ဆက်ပေးခြင်းတင်ကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ်ကအချမ်းဖက်စစ်ကောင်စီရဲ့နတ်ပေါင်တက်စကန်ကို MNDAA ကတက်ခိုက်တင်ပိုက်လိုက်ပြီးစစ်ကောင်စီရဲ့ခမရ900ခွန်ခလာရ68တက်ရင်းနဲ့စင်တောင်ဘက်တွေမှာလည်းတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်လို့စစ်ရေးသတင်းရင်းမြစ်ကပြောပါတယ်။အဲ့ဒီလာရှုံမြို့နယ်မှာရှိတဲ့အချမ်းဖက်စစ်ကောင်စီရဲ့နတ်ပေါင်တက်ရင်းစခန်းကိုဇွန်လ9ရက်နေ့ကပဲ MNDAA တက်တွေကတက်ခိုက်တင်ပိုက်ရရှိသွားပြီးအဲ့ဒီနတ်ပေါင်တက်စကန်ကနေစစ် MNDAA တက်တွေဟာမနစ်ကတည်းကလာရှုံဘက်ကိုဆက်တက်သွားပြီးဖြစ်တဲ့အတွက်စစ်ကောင်စီဆက်တက်သွားတယ်နော်။စစ်ကောင်စီကတော့ကြားသွားပါပြီလို့စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်။တပတ်လာရှုံမြို့နယ်အခြေဆိုင်စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်တပ်နာချုပ်တည်င်းရင်းမြစ်ကလည်းစစ်တပ်ရဲ့နတ်မောက်တက်စကန်ကျသွားပြီဆိုတာကိုအတည်ပြုထားပြီးဒီကနေ့ဇွန်လ6ရက်နေ့မှာလည်းအကြံဖတ်စစ်ကောင်စီရဲ့လာရှုံမြို့ခမရ900ခွန်ခလာရ68တက်ရင်းနဲ့စင်တောင်ဘက်တွေမှာပါတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတဲ့အတွက်စစ်ကောင်စီဘက်ကလေကြောင်းပစ်ကူလက်နက်ကြီးပစ်ကူတွေအသည်းအသံပေးနေရတယ်လို့လည်းစစ်ကောင်စီရဲ့ရမခတည်င်းရင်းမြစ်ကိုတိုင်ရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျ။ကျေနော်တပတ်မှာတော့ဆိုင်ရပါပြီ။ GNU စီဦးစီးကျုံနဲ့ခေါင်းဆောင်ပိုင်းအပြောင်းလဲတွေဖြစ်တဲ့ဆိုတဲ့သတင်းအမှားတွေကိုအကြံဖက်စစ်ကောင်စီကရည်ရွယ်ချက်ရှိရှိလိမ့်လဲဝါရဖြစ်နေပြီ။ကရင်တိုင်းရင်းသားတွေအကြမညီမညွတ်ဖြစ်အောင်လုပ်နေတယ်လို့ GNU ဗဟုအလုံးမှုဆောင်ဗဟုဆော့တော်နီကရန်ကုန်ခေတ္တကိုပြောပါတယ်။လက်ရှိမှာအကြံဖက်စစ်ကောင်စီဘက်က GNU စီဦးစီးကျုံဘိုဂျုတ်ကြီးဆော့ဂျော်နီကိုယာရုကနေဖယ်ရှားပြီးအရင် GNU ဥက္ကဋ္ဌဟောင်းဘိုဂျုတ်ကြီးမူတုဆေဘိုဂိုပါနာယကနေယကနေအပိတိုင်ဖယ်ရှားတယ်ဆိုတဲ့လောက်ကျန်သတင်းတွေအပါအဝင်Can you go on some by အပြောင်းလဲဖြစ်တယ်ဆိုတဲ့ကောလာဟာလာတဲ့တွေကိုစစ်ကောင်စီဘက်ကရည်ရွယ်ချက်ရှိရှိနဲ့လိမ်လည်ဝါဒပြန့်လာနေတယ်လို့ဘရိုဆော့တော်နီကပြောထားပါတယ်။လက်တွေ့မှာတော့စစ်ကောင်စီဘက်ကလိမ်လည်ဝါဒပြန့်နေတယ်လို့ KNU စစ်ဦးစီးချုပ်နဲ့ခေါင်းဆောင်ပိုင်းအပြောင်းလဲတွေဖြစ်တယ်ဆိုတာဟာလုံးဝမဟုတ်တဲ့အပြင်လက်ရှိစစ်ကောင်စီဟာအဖက်ဖက်မှာစစ်ရေးနိုင်ငံရေးအရာအရှုံးများစွာနဲ့သာရင်ဆိုင်နေရတဲ့အတွက်တဖက်မှာလှုပ်ကြံသတင်းတွေနဲ့ကရင်တိုင်းရင်းသားတွေအကြားမညီမညွတ်ဖြစ်အောင်ယုံကြည်မှုတွေပြက်ပြားအောင်ရည်ရွယ်ချက်ရှိရှိလိန်လေဝါရပြန့်နေတာတာဖြစ်တယ်လို့ GNU ဘဟုအလုံးမှုဆောင်ဘဒုဆော့တော်နီကပြောထားပါတယ်။လက်ရှိမှာ GNU အနေနဲ့က MG ပါဝင်တိုင်းရင်းသားတွေနဲ့အတူတူကလက်တွဲပြီးနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်ရေးအတွက်ဆုံးဖြတ်ချက်ချထားတဲ့အတိုင်းအနာဂတ်ရည်မှန်းချက်တွေကိုပူးတွဲအကောင်အထည်ဖော်နေပါတယ်လို့လည်း GNU ကထုတ်ပြန်ပြောဆိုထားပါတယ်ခင်ဗျ။ဟဲ့နော် GNU နဲ့ပတ်သက်တဲ့သတင်းမနေ့ကလည်းထွက်နေပါဘောနော်။အမှားတွေလို့ပြောတယ်နော်။စီးပွားရေးသတင်းပတ်ပါ။ဒီရွှေဈေးနှုန်းလေးချက်ကြည့်။ဒီရွှေစီးပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာကွေငွေကျပ်4800ကျော်အထိဈေးနှုန်းမြင့်တက်သွားတဲ့အပြင်ရွှေဈေးနှုန်းဟာလည်းအခောက်ရွှေကျပ်သားကိုငွေကျပ်58သိန်းတွေအထိဈေးနှုန်းပြန်လည်မြင့်တက်လာပြီလို့ဈေးကွက်အတွင်းကသိရပါဗျ။ဇူလိုင်လ9ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲပြည်တွင်းမှာအမေရိကန်ဒေါ်လာကွေငွေကျပ်4890ဝန်းကျင်နဲ့ဈေးပေါက်ခဲ့တယ်လို့တဖက်မှာလည်းအခောက်ရွှေကျပ်သားကိုငွေကျပ်58သိန်းခွဲဝန်းကျင်ဈေးပေါက်ခဲ့ပြီးရွှေနဲ့ဒေါ်လာဈေးတွေပြန်လဲမြင့်တက်လာတယ်လို့ပြရပါတယ်။လက်ရှိပြည်တွင်းကဒေါ်လာနဲ့ရွှေဈေးကွက်ကိုအကြံဖက်စကောင်စီကထိန်းချုပ်ဖို့ဆိုပြီးဖန်ဆီးမှုတွေရှိနေတဲ့အတွက်ပြည်ပမှာကုန်သည်တွေဟာအချင်းချင်းချိတ်ဆက်ပြီးအယောင်ဝယ်လုပ်နေကြရတယ်လို့လက်ရှိဈေးကွက်ထဲမှာတော့အယောင်ဝယ်ရှိနေပြီးရွှေဈေးနဲ့ဒေါ်လာဈေးတွေဟာပြန်လဲမြင့်တက်လာပြီလို့လည်းရန်ကုန်ရွှေကုန်သည်တဦးကပြောထားပါတယ်ခင်ဗျ။ကဲဒါတော့နော်ရွှေဆိုင်တွေကိုဖမ်းတာလေဒီရက်ဟာမထိန်းချုပ်နိုင်သေးဘူးနော်။အဲ့တော့ဒီကအဲ့အဓိကပြဿနာရင်းကတော့သူတို့သိပါတယ်နော်ဒါတွေလှုပ်လို့မရအောင်ဆိုတာဟုတ်ပြီကျွန်တော်နောက်ထပ်ပဲနော်လာရှုမျိုးအခြေအနေလေးတစ်ချက်ကြည့်လိုက်အောင်နော်မနေ့ကလာရှုမဖြစ်ဖြစ်ခဲ့တဲ့အရာလေးပဲနော်ခုနကတော့ပြောတယ်ပေါ့နော်ဒီနတ်ပေါင်စစ်စကန်ကျသွားပြီးတော့လာရှုမျိုးကိုထိတက်လာကြပြီပေါ့နော်အဲ့တော့လာရှုမျိုးမှာထပ်ပြီးတော့ကြမ်းမဲ့ခြေနေမှာရှိပါတယ်နော်ဇလုံးကျပါတယ်ဘာအမျိုးအစားလဲကျွန်တော်လည်းမသိပါဘူးခင်ဗျအခြေအနေကတင်ပြပြောပြတာပေါ့နော်ကိုရင်တုံးပါတော့ဘူးစားတော့တန်ရန်ရပြီးတော့အရေးပေါ်ပို့လိုက်ပါတယ်ကျွန်တော်ရွှေတန်လည်နာရေးကူညီမှုအတင်းကကျွန်တော်ဖုန်းနဲ့အဆက်တွေရပါတယ်သူကဘယ်လိုပြောမလဲဆိုတော့အခြေအနေကောင်းပါတယ်စိုးရင်ဆရာမရှိပါဘူးတဲ့ခင်ဗျာကျွန်တော်စိတ္တဒုက္ခချောင်းနေမှာတိန်တော်ပါတိန်တော်နဲ့နီးတယ်ခင်ဗျာဒီမှာဘုနာကားမန်တစည်းလဲဟိုမှာကားမန်တစည်းလဲကွဲတော့ပါမှန်ကွဲတော့ပါတယ်ဒီမှာဘုန်းဘာအဆန်းကြောင့်လည်းမသိပါဘူးကွဲတော့ပါတယ်ခင်ဗျာ
ကျေပီလူလူများလာကျုံနေပီလူကြီးရတဲ့စူးစူးချင်းချင်းတွာလာနေထိုင်ကြပါလို့ကျွန်တော်တွာလာသတိထားလို့ကျွန်တော်ကြားလို့ပါတယ်ခင်ဗျအားလုံးမင်္ဂလာပါအနေကင်းပေးရှင်းကြပါစေခင်ဗျာဒီလိုကမန်းကတန်းလာချက်ရပါတယ်ကမန်းကတန်းစပေးရှောင်းဖို့ဘူးမှရှိတော့ထူထောင်ပေးခါဖောင်စိတ်မှာကြိုင်းမစောင့်ချင်တဲ့လူတွေနော်ကြတာသတင်းပေးတာပါနော်မကူးချင်တဲ့လူတွေစက်နဲ့မကူးချင်တဲ့လူတွေရှမ်းကြီးစီဆိုင်ပေးရလမ်းကြားထဲဝင်ခဲ့ပါအဲ့လမ်းကနေဖောင်စိတ်ကိုခွေးနဲ့လမ်းရှိပါတယ်ဒါရှုမျိုးလူတွေပြင်းနေဆိုနော်ရှမ်းကြီးစီဆိုင်ပေးလမ်းကြားလမ်းကဲခုနဟာလေးပေါ့နော်ရှမ်းကြီးစီဆိုင်ပေးလမ်းကြားတာထဲဝင်ခဲ့ပါအဲ့လမ်းကနေဖောင်စိတ်ကိုခွေးနဲ့လမ်းရှိပါတယ်ရှမ်းကြီးစီဆိုင်ပေးလမ်းကြားလာရှိုးကနေမန္တလေးသွားတဲ့သူတွေနော်နည်းနည်းတတိပေးချင်တယ်အခုဒီမှာဖောင်စိတ်မှာကားတွေပိတ်နေတော့မယ်နော်ဖောင်စိတ်ကိုကွင်းနဲ့လမ်းမှာလေကားတွေကယာနဲ့ချီပိတ်နေတော့မယ်ဒါကြောင့်မို့လို့နောက်ထပ်လာမဲ့လူတွေရိခါပြေစုံယူလာကြပါလမ်းမှာအေးရပါတယ်နော်ကားအရန်အများတဲ့အတွက်လမ်းမှာအေးရပါတယ်အဲ့ဒါတတိပေးချင်တာဖြစ်တယ်နောက်ပြီးတော့မနေ့ဖြန်တကယ်လို့မထွက်လာသေးတဲ့လူတွေမနေ့ဖြန်ထွက်လာမယ်ဆိုလို့ရှိရင်စောစောလေးထွက်လာပေးပါစောစောလေးထွက်လာပေးပြီးတော့ရိခါတွေရေဘူးတွေအပြည့်စုံယူလာခဲ့ကြပါရှင်ကဲနော်ရိခါတွေရေဘူးတွေအပြည့်စုံယူလာပေးပါတဲ့အားလုံးမင်္ဂလာပါခင်ဗျာဒီနေ့ကတော့6ရက်9လ2024ရက်ပါဒီနေ့ပါခင်ဗျာကျွန်တော်ဒီမှာရေတလွန်နာရီကူညီမှုအတင်းရုံရုံးပါဗောနော်ဤပြက်ကာလဗောဤပြက်ကာလဒီနေ့ကတော့ကျွန်တော်ဥစ္စာဗောဤဆက်ခဏဘုလားအတွင်းနာခဏနားရပါတယ်ခင်ဗျာဤဆက်ပြင်နေပါတယ်ကျွန်တော်ဤဆက်တလုံးလောင်သွားတယ်ခင်ဗျာဤဆက်တလုံးလောင်သွားတော့အခုကကျွန်တော်ဤဆက်ဘယ်လိုပြောမလဲဆိုတော့ဤဆက်တလုံးဝယ်ရင်တော့ကျွန်တော်တော့စဉ်းစား22ကောင်နဲ့10ကီလိုနဲ့ဆင်လို့ခင်ဗျာအဲ့ကောင်တင်း30ကျော်တော့ကြမယ်ခင်ဗျာအဲ့ဒါကိုအဲ့တော့လေကျွန်တော်အလူရှင်လိုအပ်ပါတယ်ခင်ဗျာမိဘပြည်သူများတကယ်စေနာထက်တနာသက်လူပေးကြပါအောင်လို့ကျွန်တော်အနေနဲ့ကျွန်တော်စုတန်းမိသားစုနဲ့တောင်းဆိုပါတယ်ခင်ဗျာကျွန်တော်မိဆက်စီဖို့ဆိုမှလူတော့လူတော့တာလေးကျွန်တော်ဒီမှာအလူရှင်နေဦးစိန်တန်းမိသားစုတဲ့ let's sit မိစီဖို့ဆိုဒီမှာတကွက်ရှစ်နယ်မြေ30ရာရှိုးမြို့အခုကတော့ခိတ္တမန္တလေးပါကျွန်တော်ကောက်ပါပါခင်ဗျာအဲ့ဒါတော့ကျွန်တော် line ပေါ်တက်တော့ line နှစ်တိန်လူပေးပါတယ်ခင်ဗျာတော့တော့ဘာမှမုံမုံမြင့်မိသားစုလက်စစ်လက်စစ်မိစီဖို့ဆိုတော့ရက်ကွက်စနစ်လာရှိုးမျိုးနေမှာကွန်မြူနတီကိုပြန်လူပေးရပါတော့နောက်တူကတော့အမီမဖို့ဟောအမီမဖို့ဘောတူကတော့မင်းညကျွန်တော်တက်တော့အကောင့်နေလူပေးပါတယ်ခင်ဗျာအမီမဖို့လို့လည်းညီမလေးမှာလက်စစ်မိစီဖို့ဆိုတော့လည်းသူလည်းနှစ်တိန်လူပေးပါတယ်ခင်ဗျာကဲဒါကတော့ဒီလာရှိုးမျိုးအခြေအနေလေးဖြစ်ပါတယ်နော်ဒီလာရှိုးမျိုးအခြေအနေမှာအခုပြေးတဲ့လူတွေလည်းပြေးနေကြတယ်ပေါ့နော်အေးပြေးရင်လည်းဘယ်လိုပြေးရမလဲဆိုတာလည်းခုနထဲမှာ information တွေပြောထားတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒီနောက်ဆုံးမှာတော့ကျွန်တော်တို့ရဲ့ဆရာလူမြတ်ကျော်ရဲ့ပေါ့နော်ဒီသူ့ရဲ့ reaction လေးကျွန်တော်ကြည့်ရဖြစ်ပါတယ်နော်သူဘာတွေပြောထားတဲ့ချက်ကြည့်လိုက်အောင်နော်ပြေးုပ်ပြေကိုပြေးပြီလားဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်မိကလည်းကွာအချက်အလက်လည်းမရှိဘဲနဲ့ခိုင်ခိုင်မာမာမရှိဘဲနဲ့ပြောတာလားလို့မိစရာရှိပါတယ်ဆိုတော့ဒီကြတဲ့အချက်အလက်တစ်ခုလောက်ထုတ်ပြရပါလေဒီကနေ့နက်နက်9:45မှာဒီပြောအေလာလေစိတ်ကနေပြီးတော့ focus 70လေးရင်ဟာကုမင်းချက်ဆွေလေစိတ်ကိုစိုက်ရောက်ပါတယ်ပြောချင်တာက focus 70ဟာအနာသိမ့်ကြီးတွေကမင်းအောင်လိုက်တက်ရောက်တဲ့အသုံးပြုခဲ့တဲ့လေရင်ဖြစ်ပြီးတော့ဒီလေရင်ကမနက်9:45မှာဖတ်ခွာသွားတာကိုကြည်ချင်းအဖြစ်မင်းအောင်လိုက်တော့မဟုတ်မိသားစုဝင်တဦးမိသားစုဝင်များဖို့ပို့ဆောင်တာမျိုးဖြစ်နိုင်ပါတယ်တပင်းတရင်ကြီးမိတွေမှာတော့မင်းအောင်လိုက်ထွက်ပြေးသွားပြီလားဆိုတော့ကောလာဟာလာတွေထွက်ပေါ်နေလျက်ရှိပါတယ်ကျွန်တော်အနေနဲ့တော့လုံးဝအတီးပြုတ်လို့မရသေးပါဘူးဒါပေမဲ့ focus 70ကတော့မင်းအောင်လိုက်တယောက်တည်းအသုံးပြုတဲ့လေရင်ကတော့ထိုင်နေပါတော့ဒီကနေ့ကိုလိုက်45မှာနေပြီးတော့ Elon Musk ကနေပြီးတော့တရုတ်နိုင်ငံကူမင်းမြို့ချန်ဆွေလေစိတ်ကိုစိုက်လာတစ်ချက်နောက်တစ်ချက်ကဗိုလ်ချုပ်တပ်ပုံတယောက်ခလာရ29ကနောက်တမ်းမှုပါရိုက်နေတယ်ဆိုတဲ့သတင်းထွက်ပေါ်လာ။ဘာကြောင့်ပါရိုက်တာလဲလို့မေးပြရရှိ။မိုးပင်အခြေဆိုင်ခလာရ29တရင်လုံးနောက်ချုံမှာတရင်လုံးပြတ်သွားပါတယ်။တရင်လုံးမရှိကိုက်ပြီးမွေးငါဟွန်းပွေးလိမ့်များများနေခလာရ29တတ်ထဲမှာမုတ်ဆိုးမရွေးငိုတဲ့စူညာလေးရှိတာကိုခလာရ29ကိုဘုဒ္ဓတပ်ပုံသွားရောက်စစ်ဆေးတဲ့အချိန်မှာမဆုံးမရင်ငိုရပြီးတော့သူတို့ရဲ့ရဲဘော်တပ်သားတွေသူတို့ရဲ့လေယောင်ကြားတွေတည်ဆုံးသွားပါပြီလို့ငိုရပြောလို့
တထဲကတော့သတင်းမထုတ်ပြန်သေးဘူးမင်းတို့ကဘလို့တိလဲဆိုပြီးတော့ခလာရ20ခုမဥပင်းအခြေလိုက်နောက်တန်းမှုကိုပဲပဲညပဲပါရိုက်သွားခဲ့ပါအဲ့တော့ဒီနေရာကနေမူဝင်ပသိမ်အဆရှိတဲ့တရင်တွေကသူတွေကိုကျွန်တော်ပြောချင်တာကအဓိကထားပြီးပြောလိုက်မယ်မူဝင်ကခလာရ20ခုတရင်တရင်လုံးကိုလင်းယောက်ျားတေဆုံးတော်ငိုကြွေးခွင့်မရတရင်ဖြောက်တာဆရင်ဖြောက်ပြီးတပ်ပြည့်ပင်စင်နဲ့အချားသောဈေးစကားတွေမပေးချင်လို့ကလင်ကြတဲ့ဖက်စစ်တဲ့အတွက်ဆက်တိုက်ပေးနေမယ်ဆိုရင်တော့ကိုတိုင်းနဲ့ကိုကံပဲတဲ့ရှိတယ်နော်အဲ့တော့အေးအောင်လိုက်တဲ့ကြောင်းမှာရှိတယ်တပ်တွေအားလုံးတောင်းလဲလို့ရတောင်းလဲခြင်းတန်နေပါပြီခလာရ20ခုမုံဝင်တရင်ရဲ့အခြေအနေကိုကြည်ချင်းအဖြစ်ခမားတို့ရှေ့တန်းပို့အသေးခံလားတိုင်းတွေကိုလူတွေပူပေါင်းပြီးကြဲတယ်မလားဆိုတာနှစ်ချက်ရွေးပါနောက်ထပ်အားရဝမ်းသာပြောရှင်ကျင်းနေရမယ့်တရင်ကိုရှိနေပါလေကြိတ်လိုက်ပြီဗေနေအောင်ကြိတ်တာလေလာရှိုးနတ်ပေါဖြူဟာစခန်းခလာရนี่โกติกโกไต่ฐานะจุกโกเต็มไปไล่มามาเต็มไปขึ้นมาอายุ300ละเนี่ยฉะเกไปนี่เลยนี่เลยบายมาเต็มไปไล่พี่ดิญะนี่นอกซ้องตะเดียมะอะ breaking new นอกซ้องตะเดียมะอะ323ยูอามูอปาวิน323ยอกถ่แมละเนี่ยฉะอัญขันไล่พี่ยามาคะဆိုတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုရဖို့လက်တကမ်းပဲလိုတော့တယ်ဆိုတဲ့အကြောင်းတရင်ကောင်းပါပြစီစစ်မျက်နှာ၅ခုနဲ့လာချုံမျိုးပပတ်လေကိုပိတ်ဆို့တိုက်ခိုက်နေတဲ့ MND နဲ့ပူပေါင်းတက်နေရဲ့ထိုးစစ်အရှိန်ကိုတကြွေးစင်တာတော့မရတော့ဘူးဒီနေရာကနေကြက်ကြက်မှတ်ပြီးလာရှိုးကအရှိမြောက်တိုင်းစစ်ဌာနချုပ်ရဲ့အကောင့်နေလက်နက်ချအညတ်ခံဖို့အခုတည်းကစပြင်းစင်ပါမဟုတ်ရင်ခံပြစ်တဲ့ကောင်အရှင်းမထားဘူးနောက်တစ်ချက်မိုးမင်းရဲ့နောင်ချိုမှာပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေပြီးတော့ဒုံးတရင်6 6ကိုလည်းဆက်လက်ဖုံးစစ်အစဉ်လေးရဲ့ရှိပါတယ်အဲ့တော့မိုးမိတ်ကိစ္စကိုကျွန်တော်တို့ပြောရမယ်ဆိုရင်မိုးမိတ်ကကျွန်တော်တို့ရမှာတရားရကတော့ရမယ်လို့ဒီမြတ်ကျော်တိတိကျကျပြောပါတယ်ဘာကြောင့်လဲမိုးမိတ်ကိုလမ်းပြီးကိုကဲနေတာကမပခဖြစ်ပါမြောက်ပိုင်းတိုင်းစစ်ဌာနချုပ်ညစ်ကြီးနာကလက်ကုတ်ခဲ့တာပါစစ်ကူပို့ချင်တယ်ပို့လို့မရတဲ့အခြေအနေတွေဖြစ်ပြီးလေမြန်လောက်တဲ့သာဘုံကျဲနေနိုင်ပြီးတော့ပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေပေမဲ့လည်းမုံမိတ်နောင်ချိုကတော့မကြခင်ပါ PDF ပူပေါင်းတက်တွေနဲ့ MNDA TNLA တို့ရဲ့အလံတော်ကြီးတွင်ထူနိုင်လာလိမ့်မယ်လို့ကျွန်တော်တို့တိတိကျကျသုံးသပ်ပါတယ်စိတ်မရှိနဲ့လက်နဲ့ချဖို့သာပြင်တာမဟုတ်ရင်ခလာရ29လို့တရင်လုံးပြုတ်ပြီးမုတ်ဆိုးမတွေရဲ့ငိုကြွေးတယ်ဆိုတဲ့စကားရရလိုက်တယ်။နောက်တစ်ခုကပြူးနေအကြောင်းလေးပြောလိုက်ရအောင်။နောင်ချိုဝတ်ဝင်ဒီရောက်နေပြီဆိုတဲ့သတင်းတွေထွက်ပေါ်နေသလိုနောင်ချိုဝတ်ဝင်ကျွန်တော်တို့အမြဲပြောနေတယ်။တတနာကြခုံးလုတ်ပြီးထွက်ပြေးဖို့ကြံနေပါပြီ။သူဒေသနာတရင်ဌာနချုပ်သူဒေသနာဌာနချုပ်ကိုခေါ်ပါနောက်တစ်ခုကနောက်ထပ်သတင်းတွေထွက်ပေါ်နေတာကပြည်ဦးတွေက DSA ဆိုတဲ့ဒေါ်စိအေးចောင်းကိုလုံခြုံရေးအခြေအနေများကြောင်မိတ်ကီလာကိုပြောင်းရွှေ့မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာဒါဆိုရင်ချိန်နေတာဟာပြည်ဦးဝင်ကိုဖက်စစ်တက်ဟာလက်လွတ်လိုက်တော့မလားဆိုတဲ့စဉ်းစားချက်ရှိပါအဲ့တော့ပြင်ဦးလေးကိုလက်လွတ်ပြီးမန်လေးရဲ့အလဲပိုင်းတိုင်းမှာခံစစ်ပြင်ကိုပြင်ရမယ့်အနေအထားဖြစ်လာပါဘာကြောင့်လဲနောက်ချူဝတ်ဝင်ပြင်ဦးလေးဆိုတဲ့အနီးစခန်းလို့ပါလို့ပေါ့နော်ပြင်ဦးလေးဆိုတာမဝေးလာတဲ့ခရီးလက်တကန်းအကွာမှာဒရုန်းမှုနဲ့ရွာချရင်တော့ပြင်ဦးလေးတမျိုးလုံးပြပြည့်တယ်ကွာအဲ့တော့ခုနလာချူမိုးမိတ်နောက်ချူမိုးကုတ်အနောက်ပိုင်းတွေကိုလည်းဘုံချင်းမှုတွေလုပ်နေပြီးတော့လာချိုးနဲ့ပြင်ဦးတွေကဒေတာကန်တွေကတော့မန္တလေးကိုအုံနေချင်းနဲ့ထွက်ပြေးနေကြရတယ်ဗီဒီယိုကလစ်တွေဒေတာကန်ထောင်နဲ့တောင်းနဲ့ချီတဲ့ပိတ်ဆို့မှုတွေဟောလမ်းပိတ်ဆို့မှုတွေဖြစ်နေတာတွေထွက်ပြေးတိတ်လျှောက်နေရတာတွေအားလုံးသိပြီးသားဖြစ်မှာထွက်မပြေးတဲ့လူတွေဆိုလည်းဘုံခုချင်းနေတဲ့ဆိုရှယ်ဆာမင်နာတက်မှာအားလုံးမြင်ပြီးသားဖြစ်မှာဒ
ါကြောင့်မို့မိုးကုတ်မိုးမိတ်နောင်ချူမရိယာစင်ကူးနေတကွပြင်ဦးတွင်ကပြည်သူလူထုများအထုခရုစိုက်ကြပါကျွန်တော်မနေ့ကလည်းပြောတယ်နော်စစ်စင်ရေးဧရိယာကြီးအဖြစ်ဤဒေသတစ်ခုလုံးကိုဆောင်ရွက်လိုက်ပြီးဖြစ်တဲ့အတွက်ဘေးလို့ရဖို့ရှောင်ကြပါစစ်တပ်ရဲ့ကောလာဟာလာဝါဒဖြန့်မှုတွေကိုလုံးဝမယုံကြည်ကြပါနဲ့စစ်တပ်ဟာလုံးဝမနိုင်တော့ဘဲနဲ့မြို့ကိုဖျက်ဖို့ပဲကြံစီနေတာဖြစ်ပါတယ်နောက်တစ်ချက်ကစစ်တပ်ကိုလုံးဝမယုံပါနဲ့ဖက်စစ်တပ်ကိုယုံရင်ငါးပါးမဟုတ်တန်ငါစင်မှာမောက်လိမ့်မယ်အဲ့တော့ဒီလိုအခြေအနေတွေဖြစ်နေတဲ့အလဲပိုင်းတိုင်းရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်လာရှုပ်ရင်ခွာချက်မိနေတဲ့ရှမ်းမန်းစစ်စီကိုကုကဲဖို့လပတ်ချောက်စိုးဝင်းကိုလွတ်ပြန်ပြီလေဗျာလပတ်ချောက်စိုးဝင်းကလည်းမသွားဘူးမောင်မောင်အေးကလည်းမသွားဘူးစီဦးသီးကျုပ်ကလည်းမသွားဘူးဆိုပြီးတက်တွင်းအကျိတ်ခဲတွေဖြစ်တယ်လို့လည်းကျွန်တော်တို့ကြားသိရပါတယ်စိတ်မပူပါဘူးလပတ်ချောက်စိုးဝင်းလို့ရင်တော့အောင်တရားစစ်ကြောင်းလိုပဲဖွေးကတက်ကနေတက်အောင်မဟုတ်ဘူးမော်လမြိုင်မာတဲ့ရတခါမော်လမြိုင်မာကာဝေးဒုတိယဦးသီးကျုပ်ကိုတိုင်းထိုင်ပြီးတော့စစ်စင်ရေးကိုနိုင်ငံတော်အဆင့်အောင်ရေးစစ်စင်ရေးကြီးကိုစီမံခန့်ခွဲနေတာပါညာလေတလုံးမမိုးမိုးတလုံးနဲ့အောင်ရေးစစ်စင်ရေးကောင်းနေအခုဒီခွေးကရက်ကဘူးမတက်နိုင်ဘူးနှစ်နာရီကြာတဲ့ခရီးကိုတနာရီကျော်နှစ်နာရီလောက်ကြာတဲ့ခရီးကိုနှစ်လတိမတက်နိုင်နဲ့ဖက်စစ်တက်ရဲ့တိုက်စွမ်းရေးကိုခရောက်နေစောင့်ထင်ကြီးစရာဘူးမရှိဘူးဘာလို့ပါပြည့်အထင်ကြီးစရာဘူးမရှိတော့အေးကျုပ်တို့ဘက်ကလုံနေတာကကျွန်တော်တို့တော်နိုင်ရေးဘက်ကလုံနေတာကဟန်ချက်ကြီးစစ်စင်ရေးနဲ့စစ်ခရာမဟုတ်တဲ့အောင်လန်တော်ကိုအတူတူနဲ့စင်မြင်းဟီတန်နဲ့တပ်ပေါင်းစုနဲ့တစ်ချိန်လုံးတစ်ပြိုင်နဲ့ nation wide operation ဆိုတဲ့ထိုးစစ်တစ်ခုလုံနေလို့သာဒီကောင်တွေဘယ်လောက်ခံနေဖက်စစ်တပ်ရဲ့တိုက်စွမ်းရည်ကတော့လုံးဝအောက်တုံဗလာနတ်တိခွဲချီအစင်ပဲ။ဘာကြောင့်လဲဆိုတော့တနတ်တွေရှိပါတယ်ဟော်ဝေဇာတွေရှိပါတယ်လက်လက်တွေအများအပြားတနတ်တွေအများအပြားရှိပါတယ်ဒါပေမဲ့ပြည်သူတွေရဲ့မုန်းတီးမှုကြောင့်တိတ်ငြိမ်နေရတဲ့စိတ်တွေလက်ရှိတိုက်နေတဲ့စစ်ပွဲတွေမင်းအောင်လိုင်မိသားစုအကျိုးစီးပွားကြောင့်တိုက်နေရခြင်းမင်းအောင်လိုင်တကူရင်အတ္တတမရာယူယူလို့တိုက်နေရတဲ့ပုံကူကြီးတိုက်ပွဲမင်းအောင်လိုင်ဟာသူ့မိသားစုရဲ့စစ်တပ်ကိုကျွန်းတပေါက်တပွဲခိုင်းပြီးတော့တိုက်နေတာကိုသိမြင်တဲ့ရာဂိုင်းလုံး80သောတရင်တပ်ဖွဲ့တွေကလက်နက်ချဖို့အစဉ်သိဖြစ်နေတယ်လို့ဘိုလ်ချုပ်ကြည်ခိုင်နဲ့ပတ်သက်တဲ့သတင်းကိုလည်းကျွန်တော်ပြောပြချင်ပါသေးတယ်။မန္တလေးတိုင်းတိုင်းမှုစတိုင်းမှုဘိုလ်ချုပ်ကြည်ခိုင်ကိုဘိုလ်ချုပ်ကြည်ခိုင်နဲ့အပေါင်းပါလို့ဖန်ဆီးလိုက်ပြီးမှဘိုလ်ချုပ်ကြည်ခိုင်တစ္ဆာကံတက်တွေအကုန်လုံးတက်တွင်ပုံကံမှုလက်နက်ချအညာခံမှုတွေလုပ်မယ်ဆိုတဲ့သတင်းတွေလိုင်းလိုင်းထွက်ပေါ်ပြီးမှမင်းအောင်လိုင်ကလေပိုင်းတိုင်းမှုနေရာမှာသူ့ရဲ့လူလူဖြစ်တဲ့ဘိုလ်ချုပ်အောင်ခိုင်ဝင်းကိုအစားထိုးခန့်အပ်တဲ့အတွက်တတွင်းပြဿနာတော်တော်များများကြီးမားနေပါအဲ့တော့အတွင်းအကြောင်းကြီးထင်လာပါပြီအကြောင်းကတပြေးပြေးကြီးလာပြီးဂွန်းကလေးကွဲမဲ့အချိန်လေးကိုကျွန်တော်တို့တော်လိုင်းအင်အားစုတွေကမင်းအောင်လိုင်းဖက်စစ်တဲ့အခက်ပြည်သူတော်လိုင်းအချက်ဆိုတဲ့မူနဲ့ညီကြပါစုကြပါဝေးကြပါတပ်ပေါင်းစုနဲ့စစ်ပြင်းစစ်စင်ကြပါလို့ထပ်ခါတလဲလဲတိုက်တွန်းပြတယ်ဒီနေ့တော့ဘုဒ္ဓလင်မှာတိုက်ပွဲတွေဖြစ်ပွားသလိုစကိုင်းတိုင်းဂျေတာရှိငင်းချံခြေဆိုင် MPD Black Tiger ဘိုမိုက်ခဲလေးရဲ့တိုက်လို့ခိုက်လို့စိအမြင့်ဆုံးတဲ့လူငယ်အသက်23နှစ်ပဲရှိတဲ့တပ်မူးတယောက်ရဲ့တိုက်စွမ်းရည်တိုက်စွမ်းရည်တွေဆိုတာထပ်ပေါ်သူပြောတဲ့စကားလေးတခုကျွန်တော်ဒီနေ့အမှတ်တရခဲ့ပြောရတယ်။ကျွန်တော်တို့ရာဇီစစ်အုံတွေဂိတ်ကိုဝင်တိုက်တာ။တနက်3လက်3ရောက်ဝယ်ဝင်ပြက်တာကျွန်တော်တနက်3လက်လိုချင်ဘူး။တောက်ကောက်တာမရလိုက်ဘူးကြားရတယ်။ကျွန်တော်တို့ပြန်ဆုတ်တာ။တိုက်ချင်လို့လို့တနက်လိုချင်လို့လို့အသက်စွန့်ပြီးဝင်စီးတာ။ဒါလေးကိုတာမန်ကြည့်ရင်ဘာမှမဟုတ်တယ်လို့တော့တနလေးသုံးလက်ရဖို့ငါတို့တော်လန်ကြီးလူငယ်တွေရဲ့အသက်တွေကိုအဲ့လိုခြာနေပြီးတိုက်ပွဲဝင်ရန်သူလက်နဲ့ကိုယ်လက်နဲ့ဆိုအတင်းဝင်ယူနေကြရတာဖြစ်ပါတယ်။အတော့ကျွန်တော်မနေ့ကပြောခဲ့တယ်လို့ဒီအချိန်မှာတော့မိမလည်းငါပါလည်းပြက်ပြက်တတပဲတကယ်တိုက်ရင်တကယ်ထောက်ပံ့တကယ်တူပါတကယ်မတိုက်တဲ့အီလေးဆွဲတဲ့ကောင်ကြီးအကုန်ဖျက်ချမြေပြင်ကိုတိုက်ရိုက်တူတဲ့တယ်ပြောပါတယ်နော်
နောက်တစ်ခုကကျွန်တော်တို့ရှမ်းကုန်နဲ့မန္တလေးတွေကိုအင်တာနက်ဖြတ်တောက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်ရှမ်းကုန်အခြေစိုက်ကျွန်တော်စစ်ထဏာရဲ့တရင်တပ်ဖွဲ့မြို့ပြပျောက်ကြားတပ်ဖွဲ့တွေအစင်သည့်ပြင်ဆင်နေပြီဆိုတဲ့သတင်းများထွက်ပေါ်ပြီးမန္တလေးလပကကိုမရယာကနေစင်ကူးမရယာလက်ပံကြီးအဆရှိတဲ့နေရာတွေကနေထိုးဝင်လာမဲ့အရေးအယံကိုမြင်လာတဲ့ဖက်စစ်တပ်မန္တလေးနဲ့ရန်ကုန်အဓိကထားပြီးအင်တာနက်တွေဖြတ်တောက်မယ်ဆိုပြီးခုနှစ်လပိုင်းလောက်မှဖြတ်တောက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်မပေါ်ကြအဲ့တော့အင်တာနက်တွေဖြတ်တောက်ခဲ့ရင်ဘယ်လိုလုပ်ကြမလဲဆိုတဲ့ကိစ္စကြီးနောက်တစ်ခုကအညာစကိုင်းတချို့ဒေတာတော်တော်များများအောင်တော့ Starlink အင်တာနက်ကိုအသုံးပြုနေကြပြီဖြစ်လို့လေအခုတည်းက Starlink နဲ့ပတ်သက်တာတွေကိုချိတ်ဆက်ထားပါမီးမြန်းထားပါရွှေ့ဝှက်တည်ဆောင်ထားမှုတွေလုပ်ဖက်စစ်တပ်ကအာနာဂျိုးစီးပွားနဲ့ပတ်သက်ရင်သူ့ရဲဘော်ရဲဘက်တော်မထားခဲ့ဘူးဆိုတော့တမိုင်းမှာတတ်သိရှိပြီးသားပါပြည်သူလူထုတို့စီးပွားရေးတို့စာဝတ်နေရေးတို့ဘာမှကောင်းတဲ့အထက်မှာမဟုတ်ပါဘူးစစ်အနိုင်တိုက်မယ်အာဏာတည်မြဲရေးနဲ့အကျိုးစီးပွားတည်မြဲရေးကိုသာဆောင်ရွက်မဲ့ဖက်ရှစ်တပ်ဟာဘသူ့ကိုမှမျက်နှာကြည့်မှာမဟုတ်တဲ့အတွက်လှုပ်လာနိုင်စရာအချက်လက်တွေဖြစ်လာနိုင်စရာအချက်လက်တွေတဲ့ပြည်သူလူထုဟာတတိတမန်ညံမြေကတုတ်ကဲ့သို့ပြင်ဆင်ဆောင်ရွက်ထားကြပါလို့ဒီနေရာကနေကျွန်တော်လေးလေးနက်နက်မှာကြားလိုပါတယ်ဒီကနေ့လဲစမ်းကြောင်းကြောက်ကအုတ်ချုပ်ရမှုခင်ဝဲတာစတင်ပြီးတော့တတိပြီးပါမနေ့ကဟိုတနေ့ကလည်းရက်ရူဘီဆက်ယူတတိပြီးပါပြီအဲ့တော့ရန်ကုန်ကိုထုံးဝင်လာမယ့်မြို့ပြတိုက်ပွဲကြီးလက်တပြက်ဖြစ်လာနိုင်တယ်ဒီဘက်ကျော်မင်းကသတင်းကြိုပြီးနေလားကျွန်တော်လည်းမသိဘူးတုံ့တက်ချက်ပေါ့ဘာကြောင့်လဲဆိုတော့ပကိုးယိုးမှတောက်ဝိုက်မှာရန်ကုန်နဲ့အနီးဆုံးနေရာတွေမှာရန်ကုန်စစ်ဌာနထိုင်နာပြီးတော့ရန်ကုန်ကအချိန်မရွေးမြို့ပြတိုက်ပွဲဖြစ်လာနိုင်တဲ့နေရာဖြစ်လို့ပါအဲ့တော့ရန်ကုန်နဲ့အေရဝတီကအဆုံးသတ်တိုက်ပွဲတွေမှာအနာသက်မြင့်တစ်ခုဖြစ်လာနိုင်စရာရှိပါတယ်အဲ့တော့ပို့ပြီးတော့အကျိအနေတိုက်ရမယ်တိုက်ပွဲတွေဖြစ်တဲ့အတွက်မြို့ပြရွာပြက်ပြည်သူလူထုကိုထိခိုက်အနာကျင်စရာတွေလည်းရှိလာနိုင်တဲ့အတွက်ပြည်သူလူထုကသတင်းတွေကိုမျက်ခြေမပြတ်ပဲနိုင်ငံရေးတော်လှန်ရေးစီရေးစီးပွားရေးလူမှုရေးဖက်စစ်တပ်အကြောင်းတော်လှန်ရေးတပ်တွေအကြောင်းဗတ်ပေါင်းစုံကနေပြီးတော့သတိမပြတ်ကပ်ပြီးတော့လိလာတုံတက်ကြိုတင်ပြင်ဆင်ထားကြဖို့ကျွန်တော်အထူးတိုက်တွန်းလို့မျက်စိထဲမှာမျက်လုံးလေးမိတ်ပြီးမြင်ရောင်ကြည့်ရင်အမှန်နဲ့လမ်းမကြီးကနေပြီးတော့စံပြစေးတင်ငန်းကျုံးကနေထိုးဝင်လာမလား PDF တက်ဝုန်းနေစမင်္ဂလာတော်အမှတ်သုံးလမ်းမကြီးဝင်လာမလားနေပြီးတော့အမြန်လန်းဆိုတဲ့အောင်မင်္ဂလာအဝေးပြေးလမ်းကြီးကနေမြောက်ဥကလာကိုထိုးဝင်မလားပြည်လန်းကျုံးဤတိုင်းပဲတက်တော်ကြီးကခြီးလာမလားရန်ကုန်မန္တလေးကရောလူချင်းမင်းတို့ကောမလာရေးထားပေးတယ်မန္တလေးကဘယ်လဲမျောင်းကြီးကဝင်လာမယ်စစ်ကြောချီလာမယ်ဆိုရင်တင့်တော်ပလဲဆိုရဲလူချင်းတို့ရဲ့တော်လိုင်းရေးအပေါ်မှာထားတဲ့စိတ်ပါဝင်စားမှုပါကျွန်တော်ကွန်မတ်တီအောက်မှာတွေ့နေရအဲ့တော့ပြောချင်တာကကျွန်တော်ဗီဒီယိုကိုလည်းကြည့်ပါကွန်မတ်တီကိုလည်းဖတ်ပါကျွန်တော်လည်းဖတ်ပါဘာကြောင့်လဲဆိုတော့ကွန်မတ်တီထဲမှာတနိုင်ငံလုံးကစိတ်ရေးဆိုင်ရာသတင်းတွေမြေပြင်အချက်လက်တွေတင်းတကွာသူတို့ရဲ့ချွမင်တုံးတက်ပုံရကျွန်တော်တို့နိုင်ငံမှာအင်မတန်တပ်ဖို့ရှိတဲ့လူတွေတပ်ဖို့ကြီးရဲ့လူအများကြီးရှိတယ်ပြည်သူလူထုထဲမှာတိတ်တိတ်လေးပဲနေပြီးအများကြီးရှိတယ်လို့ကျွန်တော်ယုံကြည်နောက်တစ်ခုပြောချင်တာကကျွန်တော် channel ဟာတော်လိုင်းရဲဘော်တက်သားတသိပြည်ပေါ့လူမျက်ကြော် channel ကိုကြည့်တဲ့လူမျက်ကြော်ရဲဘော်များလူမျက်ကြော်နဲ့အတူတူကြီးရဲဘော်များ channel တသိ subscriber တသိပြည်သွားပြီဖြစ်တဲ့အတွက်မကြခင်ပါလူကြီးမီလို့ရဲ့ကျွန်တော်ရဲ့ရဲဘော်ရဲဘက်တီနဲ့အတူကျွန်တော် YouTube ကနေပေးမဲ့ Silver Button ရရင်အလုံးကိုလူမျက်ကြော်နဲ့သူကြီးရဲဘော်များရတဲ့ Silver Button ဆိုပြီးကျွန်တော်မှတ်တမ်းတင်တဲ့ကိစ္စဟိုအဖြစ်ဟိုဖြစ်စဉ်ဟိုကိစ္စတစ်ခုကျွန်တော်လုပ်မှာဖြစ်ပါတယ်နော်
အစီအစဉ်တစ်ခုလုံးမှာဖြစ်ပါတယ်ဆိုတော့အားလုံးကိုချုပ်ပြီးတော့သုံးသက်ချက်လောက်ရရင်လာရှုပ်ပြင်းတွေမန္တလေးကတော့စစ်မြေပြင်ဆိုတဲ့ဧရိယာကြီးဖြစ်သွားပါစစ်စီဧရိယာကြီးဖြစ်သွားပါပြီဟုတ်ရန်ကုန်ကတော့မဆဘူးပြောပြဖို့ခက်ခဲနေပြီမဲ့လက်တပြတ်မြို့ပြစစ်စင်ကြီးတွေဝင်လာနိုင်မလားဆိုတဲ့စိုးရင်ချက်ဟာရန်ကုန်တိုင်းစစ်ဌာနချုပ်ထဲမှာဖြစ်နေပါကျွန်တော်ဘလောက်နော်ပီတီဖြစ်စရာကောင်းတယ်နော်နောက်ဆုံးတစ်ချက်ပြောရရင်ဂရာဗီလိုရဲ့ညောင်းမြုံညောင်းကြမှာပြည်သူတို့ကဖတ်တဲ့ပားရိုက်ပြီးအသိခံမလားမင်းအောင်နိုင်ကိုပြောတာဖြစ်ပါဒါမှမဟုတ်ထွက်ပြေးမလားအကူတွေကကြိုစင်းစားဖို့စက္ကစားစစ်ကောင်စီရဲ့ထိပ်ပိုင်းခေါင်းဆောင်များကိုမှာကြားလို့မာလာတယောက်ထဲကတော့တရားခံမဟုတ်ဘူးနော်မာလာနဲ့အပေါင်းအပါဆိုတဲ့တိုင်းမှုတွေသူမိသားစုတွေစက္ကစားကောင်စီဝင်တွေလက်ရှိဝင်ကြီးဌာနတွေမှာတာဝန်ယူရတဲ့ကောင်ညွန်မှုညွန်ချုပ်တယောက်မှဒီလူလူကခွင်းလွတ်မှာမဟုတ်ဘူးဆိုတဲ့အကြောင်းပြင်းပြင်းထန်ထန်သတိပေးရင်ဒီနေ့ညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ဟုတ်ကဲ့ဒါလေးကတော့ဆရာလေးမကြွယ်ဗီဒီယိုဖြစ်ပါရဲ့နော်ဟုတ်ကဲ့ဒီမနက်ပိုင်းမှာသတင်းအဆအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြရင်လည်းကျွန်တော်တို့ရဲ့သတင်းပုံနဲ့ပြန်ပြီးတော့တွေ့ကြမယ်နော်